ဒါအရေးဟဆူလီဟိုဖူစစ်တီရေဟာထာနိကဂျီတီအိုင်ဆူလီဟိုရဲ့အစီလေဟောင်းနဲ့အခလိခပြန်ရအပြဆဲကိုအခုခေရော့ဟက်ရှရီနိပက်တိုဆူလီဟိုစရာဒူနီဖရက်ဖရဟင်းပက်ဒီအခုဒုလက်ဒေသတွေရှိလိုက်မယ်ဒီကျွန်တော်တို့အခုလိုက်ကောင်မှဖွင့်တာပေါ့ဒီမော့ဆိုတို့ဖာဆောင်းတို့ဘာလို့အဲ့လိုဒီမှာမဲဆဲလို့ပေါ့နော်အဲ့ဒီမှာဒီအဝေးရကလေးတွေဒီကိုလာပြီးတော့နေကျင်နေဆိုရင်နေစရာအခက်ခဲရှိပါတယ်အဲ့လိုအခက်ခဲရှိတဲ့ကလေးတွေလည်းကျွန်တော်တို့တင်ပြထားပါတယ်အဲကြောင့်အဓိကကတော့ကျွန်တော်ထင်တယ်ចောင်းသားတွေကအခက်နေရအခက်ခဲကြောင့်မို့မလာကြတာလို့ထင်တယ်နေထောင်ပဲနေစက်တမေတခုတမေစီလီစက်စကီ GTI ရှုလီဟိုရဲ့ဘေပေဘေထာနေထောင်အတူရှေရောမြနီအကလင်းနာတေချာယင်းနေပါအမထောင်အနီဘရက်မနာမဘေးကြပါမို့နေရှုလီဟိုညာခဲစီဖက်ကလန်ကလိုစီတီလေအဲထာညေရောဆဲဇဲကလောအဘိကေမအကုစီတီညာကေမဇေပရပြချက်ကွီထာနှစ်ခုခေရောအဲကျုစနိကလောအဘိကေမအကုရှုလီဟိုဖုစီတီဖဲဆေချွန်လိုင်းဟင်းနီဒူကျောင်းအဆောင်ရှိရောအလုံးပေါင်းအကုလုံးတူတူနေရောစီလုံးရပြီးတိတ်ဟိုအလေလွင့်မရှိပါဘူးပျက်စီးပါတရားလို့ကြောက်ချစ်ခင်ကြပါစောက်ပဲအမျိုးကျောင်းသားတွေစောက်ပဲတော့ကောင်းအောင်စောက်ခိုင်းခြင်းလိုချင်ပါဘော။ OBC Dovicu GTI ဆွေလီဟိုရဲ့ဘေအိုနီပေမေဂျာလူကနမာ V ဖရဂျာဆော့ထီယိုစီလီဖရဂျာဆော့ထီယိုစီလီဟဲဖရဂျာဆော့ထီယိုနာဂျဲမေတဲ့ဖရဂျာဆော့ထီယိုစီဖက်စစ်ကေရဲ့အစ်ရှိုတာနီပေဒီနီပေအစီမပြေကြတဲ့အနေနဲ့အဲ့လိုမျိုးရွက်ဝေးရတဲ့အဆောင်တော့တော်တော်အခက်ခဲအများကြီးရှိရဲ့အဲကြောင့်ငွေကြေးကုန်ကြစိတ်လည်းအများများအဆောင်နဲ့တချို့အဆောင်နဲ့တချို့ကဈေးစကားလည်းမတူအဆောင်ဈေးနှုန်းလည်းမတူတော့အဲကြောင့်ကျောင်းသားအဆောင်ဆောက်တင်ပါရှာဟုတ်ဘီထရိုလီဟိုရဲ့ဖရဟတီယာဟီဆိုစီဖက်ရှုလီဟိုဖူလော့ပလီယိုညေစင်နာလူဆိုတဲ့ဖရော့ဘတ်တီယာဟီဆိုနီဒီဆွနာနီဘရက်